Menglawa. General did Kamaro Niri letters from a father to his daughter so that South Yavano can connect the early men. The early men said the Sovan Lugo, Shiu Lugo, the Johnny Brava. A Sally Pegia. We saw in our last letter that the chief difference between a man and the other animals was the intelligence of man. We saw in our last letter. Do ye now some letter Emma, do ye now some salima, do ye jare? Piru now some salima, do ye jare? How do the list that the chief difference between man and the other animals? The chief difference between man and the other animals, the kulunga da subject ba. Lune the chartly seni jaga, no, a diga quacha jepo. Anima Biogenet check the chief difference of Biogenava, Tazamolo Vavka, West Pinia, animals aspire than a balo West Pinny the little Sinayam Hobu. Do Biogenet was the chief difference. Between man and the other animals go cannot meet alike. That's when the chief difference was a diga quacha jekaro pipari lumutoma. Havena, the Morocco dwelling Ludane the chartlis and near jaga, a diga quacha jekaro was the intelligence of man. Ludaye Athenian pipare, Ludaye Nye pipare. This intelligence made him cleverer and stronger than enormous animals who would otherwise have destroyed him. This intelligence, the Athenian, made him cleverer and stronger. To go pobio lema pana on pobio tama on da lupibai. But do tell us and then enormous animals. Enormous means very big along Giavo. Along Gia at least and it to go pobio lema pana on pobio jankai on no lopide. That's the enormous animals to who nepianome. Area who would otherwise have destroyed them. Hello mama ho and to go Percy lime no any enormous animals to pobio lema pana on pobio. As man's intelligence grew, so also grew his power. As man's intelligence grew, so also grew his power. To begin with, man had no special weapons to fight his enemies. To begin with, man had no special weapons. The Ludama, a two lena meshiva. Specials are a two, weapons are a lenadivo, a two lenadi meshiva. Balago to to fight his enemies. သူရဲ့ရန်သူတွေကိုတိုက်ခိုက်ဖို့အတွက်အထူးလက်နက်တွေမရှိခဲ့ပါဘူး။ဒါဆိုအထူးလက်နက်တွေမရှိတဲ့အခါမှာဘာပဲလုပ်လို့ရတယ်လဲဆိုတော့ he could only throw stones at them. Throw stones ဆိုတာကြောက်တုံးနေနဲ့ပစ်တာပေါ့။အဲ့တော့သူတို့ကိုကြောက်တုံးနေနဲ့ပဲပစ်နိုင်တယ်။ဆိုလိုတာကသူ့ရဲ့ရန်သူတွေပေါ့အကောင်ကြီးရဲ့ကြားတွေစင်တွေဒါမျိုးတွေအဲ့လိုရန်သူတွေကိုကြောက်တုံးနေနဲ့ပဲပစ်နိုင်တယ်။ဒါအရင်တော့ကနောက်ပိုင်းကျရင်ကြာဘာဖြစ်လာလဲဆိုတော့ then he began to make out of stone axes, spears and many other things including fire stone needles. Then ဆိုအဲ့နောက်မှာ he began to make သူစပြီးတော့လှုပ်လာတာပေါ့နော်။ဘယ်ကနေလှုပ်လာလဲဆိုတော့ out of stone ဆိုဒီကြောက်တုံးနေရနေပြီးတော့ axes ဒါပစိန်တွေ spears ဒါလန်နတွေ and many other things တခြားအရာတွေများစွာသူကလှုပ်လာတယ်။အဲ့လိုလှုပ်တဲ့အခါမှာဒါပစိန်တို့လှန်တို့တခြားအရာတွေဆိုတော့ဒါနည်းနည်းကြည့်ဦးမယ်။တိလေးလည်းသူလှုပ်နိုင်တယ်။ဘာလဲဆိုတော့ including ဆိုတော့အပါဝင် including fire stone needles and ဒီကြောက်အက်ကလေးတွေပေါ့နော်။အဲ့ဒါလေးတွေအပါဝင်တခြားအရာတွေများစွာကိုလေလှုပ်နိုင်ပါတယ်။ We saw many of these stone weapons in the South Kensington Museum and also in the museum in Geneva. We saw many of these stone weapons. ဖေတို့ကဒီကြောက်လက်နက်တွေများစွာကိုတွေ့ခဲ့ကြရ။ဘယ်မှာတွေ့တယ်လဲဆိုတော့ in the South Kensington Museum. အဲ့တော့ South Kensington ပြတိုက်ပေါ့နော် South Kensington Museum မှာတွေ့ခဲ့တယ်။ပြီးတော့ဘယ်မှာလဲတွေ့နိုင်သေးလဲဆိုတော့ and also in the museum in Geneva. Geneva မြို့ကပြတိုက်မှာလည်းပဲတွေ့နိုင်ပါတယ်။ The Ice Age, about which I said nothing in my last letter, slowly
slowly ended and the glaciers disappeared from Central Europe and Asia. The Ice Age ဆိုတာရေခဲခေတ်ပေါ့သူ့ကိုပြန်ညွှန်းလိုက်မယ်တကယ်တော့ which နဲ့ညွှန်းလို့တော့ရတယ် about which နဲ့တော့ပြန်ညွှန်းထားတာပေါ့ about which I said something in my last letter အဖေရဲ့နောက်ဆုံးစာထဲမှာတချို့ပြောထားခဲ့တဲ့အဲ့ဒီရေခဲခေတ်ကဒါ subject က the Ice Age about which I said something in my last letter ဒါ subject ပြီးတော့ verb ကိုပြန်မယ် slowly ended တဖြည်းဖြည်းအဆုံးသတ်လာရေခဲခေတ်တွေတဖြည်းဖြည်းအဆုံးသတ်လာတယ်တက်လာပြီးတဲ့အခါမှာ and the glaciers disappeared ရေခဲမြစ်တွေပေါ်လာတယ်sorry ရေခဲမြစ်တွေပျောက်ကွယ်သွားတယ် appeared ဆိုတာကပေါ်တာပါ disappeared ဆိုတာပျောက်ကွယ်တာပေါ့ရေခဲမြစ်တွေကပျောက်ကွယ်လာတယ်ဘယ်ကနေပျောက်ကွယ်လာလဲဆိုတော့ from Central Europe and Asia အဲ့တော့ဥရောပဒီအလယ်ပိုင်းဒီအာရှတွေမှာရေခဲမြစ်တွေပျောက်ကွယ်လာတယ် as it became warmer man spread out as it became warmer ဆိုရင်ဒီလိုမျိုးပို့ပြီးတော့နှွေးထွေးလာတဲ့အခါမှာဟိုငကတော့တိတ်အေးတာပေါ့အေးတဲ့ခါကျတော့တနေရာထဲမှာစုပြုံပြီးတော့နေကြတယ်ကြောက်လိုက်မှုတွေမှာနေကြတယ်ဒီမျိုးနေရဒါနဲ့ရေခဲခေတ်ပြီးလို့အဲ့ဒီ Central Europe တို့ Asia တို့ကနေပြီးတော့ရေခဲမြစ်တွေပျောက်လာတဲ့အခါမှာ man spread out လူတွေကစတင်ပြီးတော့ဟိုဖြန့်ကျက်ပြီးတော့ထွက်လာကြတာပေါ့ spread out လောက်လာကြတယ် In those days there were no houses or other buildings in those days အဲ့ဒီခေတ်တုန်းကပေါ့ဟိုစပြီးတော့လူသားတွေနော်ရှိတဲ့ခေတ်တုန်းက there were no houses or other buildings အိမ်ကြီးတခြားအဆောက်အဦတွေမရှိတော့ဘာလို့ကြတယ်လဲဆိုတော့ people lived in caves လူတွေကဂူတွေထဲမှာနေကြ there was no cultivation that is working in the fields or cultivation ဆိုတာထွန်ရက်စိုက်ပျိုးတာကိုပြောတာပါ there was no cultivation ဆိုတာထွန်ရက်စိုက်ပျိုးတာလည်းမရှိထွန်ရက်စိုက်ပျိုးတယ်ဆိုတော့နားမလည်ပါဆိုလို့ပြန်ရှင်းပြထားတယ် that is ဆိုလိုတာက working in the fields ဒီလေကွင်းဒီမှာအလုပ်လုပ်တာမျိုးပေါ့နော်အဲ့လိုထွန်ရက်စိုက်ပျိုးတာလည်းမရှိခဲ့ပါဘူးဒါဆိုလူတွေကစားစရာဘယ်လိုနည်းနေကြman ate fruits and nuts and the animals they killed လူသားတွေကဒါ fruits ဆိုတာတတိတွေ nuts ဆိုတာကအခွန်မာသီးတွေเนาะအဲ့ဒီတတိတွေအခွန်မာသီးတွေနဲ့ and the animals they killed သူတို့တတ်ထားတဲ့တိရစ္ဆာန်တွေပေါ့အဲ့ဒါတွေကိုစားတယ်အစားတော့အစိမ်းဆိုင်စားမှာပေါ့လေthey had no bread or rice because they did not grow anything in the fields they had no bread or rice သူတို့မှာပေါင်မုံတို့ထမင်းတို့ဒါမျိုးတွေမရှိဘာလို့မရှိရလဲ because they did not grow anything in the fields သူတို့ကဒီလေကွင်းတွေမှာဘာမှမစိုက်ပျိုးတဲ့အတွက်ကြောင့်မလို့အဲပေါင်မုံတို့ထမင်းတို့ဒါတွေလည်းပဲရှိပါအဲ့တော့ပေါင်မုံတွေပါစားခြင်းလို့ဆိုရင်ဂျုံစိုက်ပျိုးရမယ်ထမင်းတွေပါစားခြင်းလို့ဆိုရင်ဒီစပါးစိုက်ပျိုးရမယ်သူတို့ဒါတွေစိုက်ပျိုးတာမရှိကြဘူးလीအဲ့တော့ဒီ bread or rice တို့လည်းမရှိပါဘူး they did not know cooking but perhaps they just heated the meat on the big fires they had they did not know cooking သူတို့ချက်ပြုတ်တာတွေမတက်ခဲ့ပါဘူး but perhaps ဒါဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဘာလို့ဖြစ်ကောင်းဖြစ်နိုင်တယ်လဲဆိုတော့ they just heated the meat သူတို့အသားတွေကိုအပူပေးတယ်ဘယ်မှာလဲဆိုတော့ on the big fires they had သူတို့မှာရှိတဲ့ဒီမီးပုံကြီးတွေပေါ်မှာအသားတွေကိုအပူပေးတာမျိုးဖြစ်နိုင်ပါတယ်ဒါမီးကိုစပြီးတော့တွေးရှိတဲ့အချိန်မှာတော့ဒီလိုနီးတွေနဲ့လည်းစားရင်စားလာမှာပေါ့They had no cooking vessels or pots and cans. Vessels ကဒီခွက်ပါပဲเนาะဟိုဒေအိုလိုမျိုးเนาะဒီလိုမျိုးခွက်တွေကိုဒါ vessels လို့ပြောတယ်သူတို့မှာချက်ပြုတ်စရာအဲ့ဒီ vessels တွေခွက်တွေမရှိဘူး pot ဆိုတာကအိုးတွေ pan ဆိုတာကဒေအိုးတွေဒါမျိုးတွေမရှိပါဘူး One thing is very curious curious ဆိုတာထူတာစမ်းတာပေါ့ or one thing is very curious တစ်ချက်ကတော့တော်တော်ထူးဆန်းတယ်ဘာထူးဆန်းလဲဆိုတော့ these savage men knew how to draw savage ဆိုတာအရင်ဆိုင်ပြောတာပါ these savage men ဆိုဒီလူသားအရင်ဆိုင်တွေပေါ့ဟိုတော့အခုလိုမျိုးအနုပညာတွေဖွံ့ဖြိုးတာတွေဂီတတွေဖွံ့ဖြိုးတာတွေတော့ဘယ်ရှိပါမလဲအရင်ဆိုင်ပေါ့နော်အဲ့ဒီလူသားအရင်ဆိုင်တွေက knew how to draw ဘယ်လိုပုံဆွဲရမလဲဆိုတော့ဘယ်လိုပုံဆွဲရမလဲဆိုတော့တက်တယ်ဆိုတော့ကပုံဆွဲတတ်ကြတယ်ပေါ့Of course, they had no paper or pens or pencils or brushes. Of course, they had no paper, or pens, or pencils, or brushes, They simply had their strong needles and pointed instruments. Stone needles ဆိုတာကြောက်အပ်ပေါ့နော်ကြောက်သားနဲ့လုပ်ထားတဲ့အ
နောက်ပြီးတော့ pointed instruments ဆိုတာခြုံထက်တဲ့ကိရိယာတွေပေါ့သူတို့မှာအဲ့ကြောက်သားအပ်ဒီခြုံထက်တဲ့ကိရိယာတွေဒါတွေပဲရှိဟုတ်ပြီ with these they scratch or drew animals on the walls of caves with these ဆိုတာဒါတွေနဲ့ခုနကပြောတဲ့ဒီ stone needles တွေနောက်တစ်ခုက pointed instruments တွေပေါ့အဲ့ဒါတွေနဲ့ they scratch or drew animals scratch ဆိုတာတစ်ခုကိုချစ်တာဆွဲတာပေါ့နော်ပုံချမ်းတွေပါဆွဲတာ scratch လုပ်တယ်လို့ခေါ်တယ်အဲ့တော့ scratch ပြောလို့နားမလည် drew ပေါ့ဆွဲတာပါပဲ they scratch or drew animals on the walls of caves ဒီ on the walls of caves ဆိုရင်ဒီဂူနေရန်တွေပေါ်မှာပေါ့အဲ့တော့ဂူနေရန်တွေပေါ်မှာတလိဆန်တွေကိုပုံဆွဲတယ် some of their drawings are quite good but they are almost all profiles some of their paintings ဆိုသူတို့ရဲ့ပုံတွေတချို့อ่ะပေါ့နော် are quite good အတော်လေးကောင်းပါတယ်ပုံစံတွေကဟိုးနှစ်ထောင်ပေါင်းများစွာလုံးကဆွဲခဲ့တယ်ဆိုပေမဲ့ပုံတွေပြည်ပြင်းတာမျိုးเนาะထင်ရှားတာမျိုးဒါမျိုးလေးရှိအတော်လေးကောင်းတယ်ပေါ့ but they are almost all profiles ဒါပေမဲ့အဲ့ဒါတွေအားလုံးကြီးပါ profiles ဖြစ်ပါတယ် B type ပုံတွေဖြစ်ပါတယ် You know that it is easier to draw profiles and children usually draw in this way you know that သမီးသိပါတယ်ဘာလို့သိလဲဆိုတော့ that it is easier to draw profiles ဒီလိုမျိုး profiles တွေကိုဆွဲရတာ B type ပုံတွေကိုဆွဲရတာပို့ပြီးတော့လွယ်တယ်လी and children usually draw in this way ကလေးတွေကလည်းဒီနီလန်အတိုင်းပဲဆွဲလေးရှိကြပါတယ် As the caves must have been dark it is probable that they used some kind of simple lamp As the caves must have been dark ဒီဂူတွေကပေါ့နော်မှောင်မဲနေတာဖြစ်မှာမှောင်မဲနေရမျိုးဖြစ်ရမယ့်အတွက်ကြောင့်မလို့တဲ့ it is probable ဖြစ်ကောင်းဖြစ်နိုင်ပါတယ်ဘာဖြစ်နိုင်လဲဆိုတော့ that they used some kind of simple lamp သူတို့ကယူရှင်းတဲ့ဒီမီးအိမ်မျိုးပေါ့နော်ဒါမျိုးလေးတွေကိုသုံးခဲ့ကြတာဖြစ်ကောင်းဖြစ်နိုင်ပါတယ် These men that we have described are called Paleolithic men or the men of the old stone age These men that we have described တို့အခုဖော်ပြထားတဲ့လူတွေပေါ့ဟိုဂူတွေမှာเนาะကြောက်ဒီပုံတွေဆွဲတဲ့သူတွေနောက်ပြီးတော့ strong axis တွေ spears တွေတခြားအရာတွေလုပ်တဲ့သူတွေပေါ့အဲ့ဒီရှေးဦးလူတွေကို are called Paleolithic men Paleolithic men လို့ခေါ်ပါတယ်ကဲဒီလိုမျိုး Paleolithic men လို့ပြောရင်နားမလည်ပါဆိုလို့ section ပြထားတယ် or the men of the stone age ကြောက်ခေတ်လူသားလို့ခေါ်ပါတယ်အဲ့တော့ကြောက်ခေတ်လို့ဘာလို့ခေါ်ရတာလဲဒါလေးကိုကြည့်ကြည့်မယ် That period is called the Stone Age because man made all their tools with stone. That period အဲ့ဒီခေတ်ပေါ့အဲ့ဒီခေတ်ကို is called the Stone Age ကြောက်ခေတ်လို့ခေါ်ပါတယ်ဘာကြောင့်ခေါ်ရလဲဆိုတော့ because man made all their tools with stone လူသားတွေကသူတို့ရဲ့ကိရိယာတွေအားလုံးကိုကြောက်သားရည်နဲ့ပြုလုပ်လို့ဖြစ်ပါတယ် They did not know how to use the metals. They did not know ဆိုတော့သူကမသိဘာမှမသိရလဲဆိုတော့ဒီ how to use the metals ဒါတည်းပါတထုတွေကိုဘယ်လိုသုံးရမလဲဆိုတာကိုမသိ Today most of your things are made of metals specifically iron today ဆိုဒီနေ့ခေတ်မှာတော့ most of your things ဒီသမီးရဲ့ပစ္စည်းတွေအများစုကို are made of metals တထုတွေနဲ့ပြုလုပ်ထားပါတယ် specifically iron ဒါအထူးသဖြင့်ဒီတန်ပေါ့နော်ဒါမျိုးတွေနဲ့လုပ်ထားပါတယ်cave painting တွေကတခုပါဟိုတုန်းကဒီနယံပကြီးပေါ့ဟိုရှေးဦးလူသားတွေဆွဲခဲ့တဲ့ပကြီးတွေကတစ်မျိုးပါ but iron or bronze was not known then and so strong which is much more difficult to work with was used အဲ့တော့ဒီနေ့ခေတ်မှာတော့ဒါတထုတွေကိုသုံးတယ် but iron or bronze တန်တို့ကြီးတို့ပေါ့နော်အဲ့ဒါတွေက was not known then ဆိုအဲ့အချိန်တုန်းကမသိသေးဘူးAnd so ဒါကြောင့်မလို့ strong ကြောက်သားတွေပေါ့ which is much more difficult to work with ဒါဟိုအလုပ်လုပ်ရတာပို့ပြီးတော့ခက်တဲ့အဲ့ကြောက်သားတွေကိုပဲ was used သုံးခဲ့ရပါတယ် Before the Stone Age came to an end the climate of the world changed greatly and became much warmer Before ဆိုတာမတိုင်ခင်နော် Before the Stone Age came to an end အဲ့ဒီကြောက်ခေတ်မပြီးဆုံးခင်မှာဒါဘယ်လိုပဲဖြစ်ဖြစ်တစ်ခုပြီးတစ်ခုတော့ပြီးဆုံးသွားမှာပဲပေါ့လေအဲ့လိုမျိုးကြောက်ခင်မပြီးဆုံးခင်မှာ the climate of the world changed greatly ဒီ
ဒီကဘာကြီးရဲ့ရာသီဥတုပေါ့အဲ့တော့ the climate of the world တွင်ဒီကဘာကြီးရဲ့ရာသီဥတုက change greatly အကြီးအကျယ်ပြောင်းလဲခဲ့ပါတယ်အဲ့လိုပြောင်းလဲတဲ့အခါမှာဘာဖြစ်တယ်လဲဆိုတော့ and became much warmer အများကြီးပိုပြီးတော့ပူနွေးလာပါတယ် The glaciers had gone far back to the Arctic Ocean and in Central Asia and Europe great forests arose the glaciers ဆိုတာရေခဲမြစ်တွေက had gone far back to the Arctic Ocean ဒီ Arctic သမုဒ္ဒရာရဲ့လောက်အထိကိုတခါအဝေးပြန်ဆုတ်သွားတယ် glaciers တွေနေရာတော်များများမရှိတော့ဘူးအဝေးပြန်ဆုတ်သွားတယ် and in Central Asia and Europe အဲ့တော့ဒီအာရှအလယ်ပိုင်းတို့နော်ပြီးတော့ဥရောပတို့မှာ great forests arose တတော်ကြီးပေါ်ထွက်လာတယ် among these forests we find a new race of men living among these forests ဒီတော်ကြီးထဲမှာနော် we find a new race of men living ဒီ a new race of men ဆိုတာလူသားမျိုးနဲ့အတက်ပေါ့အဲ့ဒါတွေနေထိုင်တာကိုတွေ့ရပါတယ် These people were cleverer in many ways than the Paleolithic men whom we have just described. These people ဆိုတာအဲ့ဒီလူတွေကဆိုလိုတာကအဲ့ဒီ Central Asia တို့နော်နောက်တစ်ခုက Europe တို့ရဲ့တော်ရဲထဲမှာနေတဲ့လူတွေလေအဲ့လူတွေက were cleverer in many ways ဒီနေရာများစွာမှာပို့ပြီးတော့လိမ္မာပါနေကြတယ်ဘာလို့ထက်လဲဆိုတော့ the Paleolithic men ကြောက်ခေတ်လူသားတွေထက်သူတို့ကပို့ပြီးတော့နော်လိမ္မာပါနေကြကြောက်ခေတ်လူသားဆိုတော့ဘယ်လိုလဲဆိုတော့ whom နဲ့ပြန်ညွှန်းတာမယ် whom we have just described တို့အခုပဲဟိုဖော်ပြခဲ့တယ်လေအဲ့ကြောက်ခေတ်လူသားတွေထက်သူတို့ကပို့ပြီးတော့လိမ္မာပါနေကြပါတယ် but they still made their tools out of straw still ဆိုတခုခုကိုပြုလုပ်ဆဲဆိုတာ still နဲ့ပြောပါတယ် but they still made their tools out of straw ဒါပေမဲ့သူတို့ရဲ့ကိရိယာတွေကိုကြောက်သားရည်နဲ့လုပ်တုံးမယ် these men also belong to the Stone Age but it was the latest Stone Age အဲ့တော့ these men ဆိုတာဒီလူသားတွေက also belong to the Stone Age ကြောက်ခေတ်ထဲမှာပါဝင်တာပဲ but it was the latest Stone Age ဒါကကြောက်ခေတ်နောက်ပိုင်းဖြစ်ပါတယ်ကြောက်ခေတ်နောက်ပိုင်းဖြစ်ပါတယ် They are called Neolithic men or men of the new Stone Age အဲ့တော့ they are called Neolithic men သူတို့က Neolithic men လို့ခေါ်ပါတယ်ဒီလိုပြောတဲ့နာမည်လေးဦးဆိုရင် or men of the new Stone Age ဒီကြောက်ခေတ်တည့်ရပေါ့နော်လူသားတွေလို့ခေါ်ကြပါတယ် We find when examining these Neolithic men that great progress has been made we find ဖေလို့တွေ့ရပါတယ်ဘယ်အခါမှလဲဆိုတော့ when examining these Neolithic men ဒီ Neolithic လူသားတွေပေါ့နော်သူတို့ကိုစစ်ဆေးကြည့်တဲ့အခါမှာတို့ကတွေ့ရဘာလို့တွေ့ရလဲဆိုတော့ that great progress ဒီတိုးတက်မှုအကြီးကို has been made ပြုလုပ်ထားတယ်ဆိုတာကိုတွေ့ရတိုးတက်မှုအကြီးဖြစ်ထားတယ်ဆိုတာကိုတို့တွေ့ရပါတယ်အဲ့မှာပုံလေးကြည့်ကြည့်မယ်ဆိုရင်ဒါသူတို့ cave painting တွေမှာဆွဲထားတဲ့ပုံမျိုးတွေပေါ့နော် The intelligence of man is making him go ahead quite fast compared to other animals. The intelligence of man ဆိုဒီလူသားရဲ့ဉာဏ်ရည်ပေါ့အဲ့ဒါက is making him go ahead သူ့ကိုရှေ့ကနေပြီးတော့သွားနေစီပါတယ် quite fast တော်လေးမြင်ပေါ့ဘယ်သူနဲ့ရှင်မဆို compared to the other animals တခြားတိရစ္ဆာန်တွေနဲ့ရှင်မဆိုသူတို့တော်လေးမြင်ရှေ့ကိုသွားနေစီပါတယ် These Neolithic men made the very great discovery of cultivation. These Neolithic men ဆိုအဲ့ဒီ Neolithic လူသားတွေက made the very great discovery of cultivation. အဲ့တော့ထွန်ရက်စိုက်ပျိုးခြင်းဆိုတဲ့အမတန်ကြီးကျယ်တဲ့ရှာဖွေတွေ့ရှိမှုကိုလည်းသူတို့လုပ်ခဲ့ပါ They started tilling fields and growing their food there. Tilling ဆိုတာတခုကိုထွန်ရက်တာကို tilling လုပ်တယ်လို့ခေါ်တယ် They started tilling fields ဆိုသူတို့ကအဲ့ဒီမြေကွင်းနော်ကွင်းတွေပေါ့လယ်ကွင်းတွေဒါမျိုးတွေကိုစတင်ပြီးတော့ထွန်ရက်တယ် and growing their food there အဲ့ဒီမှာသူတို့ရဲ့အစားအသောက်တွေကိုစတင်ပြီးတော့သူတို့ရဲ့အစားအသောက်တွေကိုစိုက်ပျိုးကြတာပေါ့ This was a great thing for them ဒါကသူတို့အတွက်အကြောင်းအရာအကြီးပဲကိစ္စအကြီးပဲဘာလို့လဲဆိုတော့ they could now get their food more easily instead of having to hunt animals all the time
they could now get their food more easily သူတို့ကအခုသူတို့ရဲ့အစားအသောက်တွေကိုပို့ပြီးတော့လွယ်ရနိုင် instead of အစားပါဘာလို့ရမလဲအစားလဲဆိုတာ instead of having to hunt animals all the time ဒီတိရစ္ဆာန်တွေကိုတစ်ချိန်လုံးပေါ့နော် all the time ဆိုတာတစ်ချိန်လုံးတိရစ္ဆာန်တွေကိုတစ်ချိန်လုံးအမဲလိုက်နေရမယ်အစားသူတို့ရဲ့အစားအသောက်တွေကိုပို့ပြီးတော့လွယ်ကူရလာနိုင်တယ် they got more leisure more time to rest and think they got more leisure ဆိုသူတို့အားလက်ချိန်တွေပိုရလာတယ် more time to rest and think အနားယူဖို့စဉ်းစားဖို့အတွက်အချိန်ပိုပြီးတော့ရအဲ့လိုရလာတဲ့အခါမှာ and the more leisure they had the more progress they made in discovering new things and methods the more leisure they had သူတို့မှာအားလက်ချိန်တွေရလေလေ the more progress they made သူတို့ကတိုးတက်မှုတွေကိုလုပ်နိုင်လေလေဖြစ်ပါတယ်ဘယ်နေရာမှာလဲဆိုတော့ in discovering new things and methods ဒီပစ္စည်းအသစ်တွေနည်းလမ်းအသစ်တွေကိုရှာဖွေရမှာတိုးတက်မှုအကြီးကြီးကိုလုပ်နိုင်လေလေဖြစ်ပါတယ်ဒီအချက်ကလေးပဲစဉ်းစားကြတဲ့ချက်ပေါ့နော်တချို့လူတွေဆိုရင်နေမနာညမနာအလုပ်လုပ်နေတဲ့အခါမျိုးဆိုလုံငန်းကိုတိုးတက်အောင်လို့စဉ်းစားဖို့အချိန်မရှိအဲ့တော့ဘာလို့လဲဆိုတာ leisure လိုပါတယ် time to rest and think လိုပါတယ်အဲ့လိုမျိုးလေးလုံးမသားရင်ဒီအချိန်တွက်မှာပို့ပြီးတော့တိုးတက်အောင်လုပ်ဖို့အတွက်ပို့ပြီးတော့ဒီကြီးမားအောင်လုပ်ဖို့အတွက်ဒါစဉ်းစားဖို့အချိန်ရမှာပေါ့ဟုတ်ပြီအဲ့ဒီ Neolithic Men တွေကတော့ဒီလိုမျိုးတွေရလာတဲ့အခါမှာဘာလို့လဲဆိုတော့ they started making earthen pots and with the help of these they began to cook their food they started making earthen pots ဆိုတော့မြေအိုးတွေကိုစပြီးတော့လုပ်လာတယ်လုပ်တက်လာပြီပေါ့နောက်ပြီးတော့ with the help of these အဲ့ဒါတွေရဲ့အကူအညီနဲ့ဒီနေရာမှာ these ဆိုတာက earthen pots ဆိုလိုတာပါအဲ့ဒါတွေရဲ့အကူအညီနဲ့ they began to cook their food သူတို့ရဲ့အစားအသောက်တွေကိုစတင်ပြီးတော့ချက်ပြုတ်လာတယ်The stone tools were much better and were beautifully polished. The stone tools ဆိုရင်ကြောက်လက်နက်ကရိယာတွေပေါ့ကြောက်သားနဲ့လုပ်ထားတဲ့ကရိယာတွေက were much better အများကြီးပိုကောင်းလာတယ်အရင်တော့ကြောက်ကိုခွဲဒီတိုင်းပဲသုံးတဲ့အခါကျတော့ကြမ်းတမ်းနော်ခြုံထက်ဒါမျိုးတွေရှိနေလိမ့်မယ်ဒါပေမဲ့အခုနောက်ပိုင်းကျတော့ဘာဖြစ်လာလဲဆိုတော့ကြောက်လက်နက်တွေကလည်းပို့ပြီးတော့ကောင်းလာတယ် and were beautifully polished လှလှပပပဲဒီလိုမျိုးပြောင်လက်အောင်လို့လုပ်ထားတယ်အစားအစာတွေကြမ်းတမ်းတာတွေဘာညာမရှိတော့ဘူးဒေချာပုတ်တိုက်ပြီးတော့ချုံးမွေးပြောင်လက်နေအောင်လုပ်ထားဆိုတာ polished လုပ်ထားတယ်ပေါ့ They also knew how to tame animals like the cow, the dog, the sheep and the goat. But they also knew ဆိုသူတို့ကလည်းသိခဲ့ဘာလို့သိတယ်လဲဆိုတော့ how to tame animals တလိษံတွေကိုရင်ပါအောင်လို့ tame ဆိုတာရင်ပါအောင်လုပ်တာတလိษံတွေကိုဘယ်လိုရင်ပါအောင်လုပ်ရမလဲဆိုတော့သိရင်ဘယ်လိုတလိษံလဲဆိုတော့ like the cow noir the dog ခွေ the sheep တိုး and the goat စိတ်ပေါ့နော်အဲ့လိုမျိုးတိရစ္ဆာန်တွေကိုဘယ်လိုရင်ပါအောင်လုပ်ရမလဲဆိုတော့လေသိခဲ့ပြီးတော့ they also knew how to weave ဘယ်လိုမျိုးရက်လို့ရမယ်ဆိုတာနော်အထည်တွေပါတွေပေါ့ဒါတွေကိုဘယ်လိုမျိုးရက်လို့ရမယ်ဆိုတာကိုလည်းပဲသိ they used to live in houses or hands used to live ဆိုတာနေထိုင်ခဲ့တာပေါ့လေအခုတော့မနေတော့ပါဘူးဒီလူသားတွေလည်းမရှိတော့ဘူးThey used to live in houses or huts သူတို့ကအိမ်နေတဲတွေဒီမှာနေလိရှိခဲ့ပါတယ် These huts were very often made in the middle of lakes as the wild animals or other men could not attack them easily there. These huts အဲ့ဒီတဲတွေပေါ့နော်သူတို့နေတဲ့တဲတွေအဲ့ဒီက were often made in the middle of lakes အဲ့ဒါတွေကိုကန်ရဲ့နော်အလယ်မှာလုပ်လိရှိပါတယ်တဲတွေကိုထားကန်အလယ်မှာစောက်ထားတာပေါ့ဘာလို့အဲ့လိုဆောက်ရလဲဆိုတော့ as the wild animals or other men တလိษံရိုင်းနေဒါမှမဟုတ်တော်ရန်လိษံတွေပေါ့အဲ့ဒါမှမဟုတ်တခြားလူတွေက could not attack them easily there ဆိုအဲ့မှာသူတို့ကိုလွယ်လင်းတူကိုမတိုက်ခိုက်နိုင်အောင်ဖြစ်ပါတယ်ဘာပဲပြောကြားထဲမှာရီခံနေတဲ့အခါကျတော့တလိษံတွေလာဖို့လည်းမလွယ်ဘူးတခြားလူတွေလာတိုက်မယ်ဆိုရင်လည်းရီခံနေထောင်လို့လွယ်လင်းတူကိုမတိုက်နိုင်ဘူးเนาะအဲ့လိုဖြစ်အောင်လို့ကန်ထဲမှာသူတို့ကအေဒီဆောက်ထားတာတဲတွေဆောက်ထားတာThese people are therefore called lake dwellers. Therefore ထို့ကြောင့်မလို့အဲ့ဒီလူတွေကိုကန်ထဲမှာနေတဲ့သူတွေเนาะ lake dwellers လို့ခေါ်ပါတယ် You will wonder how we know so much about these people. Wonder ဆိုတခုကိုသိချင်မိတာပါ You will wonder ဆိုတမီးကသိချင်မိပါလိမ့်မယ်တဲ့ဘာကိုသိချင်မိမလဲဆိုတော့ How we know so much about these peopleဒီလူတွေရဲ့အကြောင်းကိုနော်ဒါတော့အများကြီးဘယ်လိုများသိပါတယ်လဲဆိုပြီးတော့တမီးသိချင်မိနေလိမ့်မယ် They wrote no books of course
ဟုတ်တာပေါ့သူတို့ဘယ်စာအုပ်မှမရေးခဲ့ but I have already told you that the book where we read the story of these men is the great book of nature but ဒါပေမဲ့ I have already told you အဖေသမီးကိုပြောခဲ့ပြီးပြီလေဘာကိုပြောခဲ့တယ်လဲဆိုတော့ that the book where we read the story of these men ဒီလူသားတွေအကြောင်းเนาะဒီလူသားတွေရဲ့ဇာတ်လမ်းကိုတို့ဖတ်နေတဲ့စာအုပ်ဆိုတာက is the great book of nature တဘာဝတရားစာအုပ်ကြီးဆိုတာသမီးကိုအဖေပြောပြီးပြီလေဟုတ်ပြီနော်ဟိုပထမဆုံးအခန်းစတာ the book of nature လေအဲ့ဒီအကြောင်းပေါ့ it is not easy to read it ဒါကိုဖတ်ဖို့မလွယ်ပါဘူး it requires great patience စိတ်ရှည်မှုအကြီးလိုပါတယ် many people have spent their lives in trying to read this book and they have collected large numbers of fossils and other remains of old times many people have spent their lives လူများစွာသူတို့ရဲ့ဘဝကိုအချိန်ကုန်ဆုံးထားတယ်ဘယ်နေရာမှာလဲဆိုတော့ in trying to read this book ဒီစာအုပ်ကိုဖတ်ဖို့ကြိုးစားရမှာသူတို့ရဲ့ဘဝကိုအချိန်ပေးထားတယ်ပေါ့တဘာဝတရားစာအုပ်ကြီးကိုဖတ်ဖို့သူတို့ရဲ့အချိန်တွေကိုပေးထားတယ် and they have collected large numbers of fossils and other remains of old times they have collected သူတို့ကစုဆောင်းထားတယ်ဘာလို့စုဆောင်းထားတယ်လဲဆိုတော့ large number of fossils ဒီကြောက်ပြည့်ကိုချင်းအရေးတွေ့တွေအများကြီးဒါတွေကိုစုဆောင်းထားတယ်ပြီးတော့ and other remains of old times ဟိုးရှိခေဒီအကျွင်းအကျန်တွေပေါ့နော်အဲ့ဒါတွေအများကြီးကိုသူတို့ကစုဆောင်းထားတယ် These fossils are collected together in the great museums and we can see there the fine polished axes and the pots and the strong arrows and needles and many other things which are made by the Neolithic men. These fossils are collected together. ဒီကြောက်ပြည့်ရုပ်ကျွင်းတွေကိုအတူတကွစုဆောင်းထားတာပေါ့ဘယ်မှာစုဆောင်းထားတယ်လဲဆိုတော့ in the great museum ဒီပြတိုက်ကြီးတွေမှာစုဆောင်းထားတယ် and we can see there အဲ့ဒီမှာအဖေတို့မြင်နိုင်တယ်ဘာလို့မြင်နိုင်တယ်လဲဆိုတော့ the fine polished axes အဲ့လိုမျိုးပြောင်လက်နေအောင်လုပ်ထားတဲ့เนาะဒီပစိန်ကြီးနောက်တစ်ခုက and the pots and strong arrows အိုးတွေကြောက်မြားတွေပေါ့နော်ကြောက်သားမြားတွေ and needles အက်တွေ and many other things ဆိုပြီးတော့တခြားအရာတွေများစွာကိုတွေ့နိုင်တယ်ဘလို့အရာတွေလဲဆိုတော့ which were made by the Neolithic men အဲ့ Neolithic လူသားတွေပြုလုပ်ထားတဲ့တခြားအရာများစွာတွေကိုတွေ့နိုင်ပါတယ် You have seen many of these things yourself but perhaps you have forgotten them You have seen many of these things yourself သမီးကိုယ်တိုင်ဒီအရာတွေအများကြီးကိုတွေ့ခဲ့ပြီးဖြစ်လိမ့်မယ် but perhaps you have forgotten them သမီးအဲ့ဒါတွေကိုမေ့သွားတာဖြစ်ကောင်းဖြစ်နိုင်ပါတယ် If you see them again you will be able to understand them better If you see them again ဆိုသမီးအဲ့ဒါတွေကိုပြန်ပြီးတော့မြင်မယ်ဆိုရင်ပြန်တွေ့မယ်ဆိုရင် you will be able to understand them better သမီးအဲ့ဒါတွေကိုပို့ပြီးတော့ကောင်းကောင်းနားလည်နိုင်ပါလိမ့်မယ် There was, I remember, a very good model of a lake dwelling in the Geneva Museum. I remember ခဏပြောလိုက်ဒါဆိုရင် there was a very good model of lake dwelling. ဒီကန်ထဲမှာနေတာရဲ့เนาะအလွန်ကောင်းတဲ့ဒီနမူနာပုံစံလေးပေါ့ model ပုံစံလေးရှိတယ်ဆိုတော့အဖေမှတ်မိပါတယ် I remember လေးထည့်မယ်เนาะဘယ်မှာရှိတယ်လဲဆိုတော့ in the Geneva Museum Geneva ပြတိုက်မှာရှိတယ်ဆိုတော့အဖေမှတ်မိပါတယ်ဘယ်လိုပုံစံလေးလုပ်ထားသလဲဆိုတော့ကြည့်ကြည့်မယ်Wooden poles was stuck in the lake, and on top of these poles, a wooden platform was made. Wooden poles are the warani bo. Arigo was stuck in the lake. Canema a warani side high. Bilebido on top of these poles. Eri waloni ye tema. A wooden platform was made. The same mono. Oga one at Honare, Eri waboma, sorry, the wooden poles တက်သားတိုင်နေပေါ့အဲ့တော့တက်သားတိုင်တွေကိုထောင်ထားတယ်ပြီးလဲပြီးတော့အဲ့ဒီတိုင်တွေအပေါ်မှာတက်သားစင်မြင့်တွေကိုလှုပ်ထားတယ်ဟုတ်ပြီအဲ့စင်မြင့်ပေါ်မှာဘာလာပလဲဆိုတော့ on the platform the wooden heads were put up and the thing was connected by a little bridge to the land on the platform ဆိုအဲ့စင်ပေါ်မှာ the wooden heads were put up ဟာဒီတက်သားတဲလေးတွေပေါ့ဒါလေးတွေကိုထားတယ် and the thing was connected
bind a little bridge to the land ပြီးတော့အဲ့ဒီအရာကိုဒီကုန်းမီကိုနော်တရားလေးနဲ့ချိတ်ဆက်ထားပါတယ် These Neolithic men clothed themselves with the skins of animals or sometimes with a rough cloth of flax. These Neolithic men အဲ့ဒီ Neolithic လူသားတွေက verb ကတော့ဒါ clothed တော့ဒါ verb အနေနဲ့ပြောမှဆိုတော့အဝတ်အစားဆင်တာပေါ့ clothe themselves ဆိုတော့သူတို့ကိုသူတို့အဝတ်အစားဆင်နေဘာနဲ့ဆင်တယ်လဲဆိုတော့ with the skins of animals တလိဆန်ရဲ့အရေကုန်နေနဲ့ or sometimes ဒါမှမဟုတ်တစ်ခါတလေမှာ with a rough cloth of flax flax ဆိုတာဒါ shore ပေါ့ပြီးသွား shore နှမ်းကျက်ပင် shore เนาะအဲ့ဒီဒါ flax ဆိုတာကပြီးသွားပင်တို့နှမ်းကျက်ပင်တို့ဒီလိုမျိုးတွေခေါ်ပါတယ်ကိုရောကြောက်မှမဟုတ်ဘူးအဲ့ဒါနေရော shore တစ်မျိုးရအဲ့ဒီဥစ္စာတွေရဲ့ကြမ်းတမ်းတဲ့အဝတ်တွေပေါ့နော်ဒါမျိုးတွေလည်းသူတို့ကိုဝတ်ဆင်ကြတာရှိအဲ့တော့ခုနကပြောသလိုပြီးသွားပင်တို့နှမ်းကျက်ပင်တို့ဒီလိုမျိုးပြောတဲ့အခါမှာနားမလည်ဘူးဆိုရင်တစ်ခါထပ်ပြီးရှင်းပြအောင်မယ် Flax is a plant which has a good fiber used for making cloth. Flax ဆိုတာက is a plant အပင်တစ်ခုဖြစ်ပါတယ်ဘလို့အပင်လဲဆိုရင် which has a good fiber အမြင်ကောင်းကောင်းရှိရ used for making cloth ဒီအဝတ်အထည်တွေကိုလုပ်ဖို့အတွက်အမြင်ကောင်းကောင်းရှိတဲ့အပင်တစ်မျိုးဖြစ်ပါတယ် Linen is now made of flax ဒီ linen သားဆိုရင်အခုဟာအဲ့ဒီ flax နဲ့လုပ်ထားတာဖြစ်ပါတယ် But in those days cloth of flax must have been very rough in those days အဲ့ဒီခေတ်တုန်းကပေါ့အခုကြောက်လေတော်တော်လေးချွတ်ချွတ်မွေ့မွေ့နူးညံ့ညံ့ဖြစ်အောင်လုပ်ထားပေမဲ့အဲ့ဒီခေတ်တုန်းကဆိုတော့ cloth of flax ဒီ shore နဲ့လုပ်ထားတဲ့เนาะအထည်တွေက must have been very rough အလွန်ကြမ်းတမ်းတာဖြစ်နိုင်ပါတယ် These men went from making progress These men ဆိုတာဒီလူသားတွေပေါ့အဲ့ Neolithic လူသားတွေက went from making progress တိုးတက်မှုတွေဆက်ပြီးတော့လုပ်နိုင် They started making tools of copper and of bronze အဲ့တော့သူတို့ကဒီ copper တို့เนาะကြီးနီတို့ဒီ bronze ဆိုတာကြီးညိုကိုလေကြီးပဲပေါ့အဲ့ဒါတွေကနေပြီးတော့သူတို့ကကိရိယာတွေကိုစတင်ပြီးတော့လုပ်လာတယ် bronze ဆိုအကြောင်းပြောကြည့်အောင်ဒီ bronze က astronaut is a mixture of copper and tin bronze ဆိုပြောမယ်ဆိုရင် bronze ဆိုတာကြီးညိုเนาะအဲကြီးညိုဆိုတာက astronaut ဆိုတမိတိတဲ့အတိုင်းပဲ is a mixture of copper and tin copper ကျတော့ဒါကြီးညိုကိုပြောတာပါ tin ကျတော့ဒါတန်ဖြူပေါ့အဲ့တော့ကြီးနီနဲ့တန်ဖြူနဲ့နှစ်ခုရဲ့အရောဖြစ်ပါတယ်ဒါ bronze and is harder than either of these ပြီးတော့အဲ့ဒါတစ်ခုချင်းစီထက်တော့ပိုပြီးတော့မှာတော့နှစ်ခုရောထားတယ် copper နဲ့ tin နဲ့ပြောထားတယ် either of these အဲ့ဒါတွေကတစ်ခုချင်းစီဆိုတာဆိုလိုတာက copper ထက်လည်းဒီ bronze စာပိုမာတယ် tin ထက်လည်းပိုပြီးတော့မာတယ်ဒီနှစ်ခုကိုရောလိုက်တဲ့အခါမှာ bronze ဖြစ်လာတာပေါ့ They also used gold and were vain enough to make ornaments out of it They also used gold တို့ရွှေကိုလည်းသုံးခဲ့ကြပါတယ်အဲ့ခေတ်တော့ရွှေလည်းပေါ်မှာပေါ့နော်တဘာဝလျောက်ရှိတဲ့ရွှေပေါ်မှာပေါ့ပြီးတော့အဲ့ဒီဥစ္စာကိုဘာလို့လဲဆိုတော့ vain enough to make ornaments out of it နဲ့အဲ့ရွှေကနေပြီးတော့ ornaments ဆိုတာစင်တစားလေးတွေလीအဲ့ vain ဆိုတာကဒီစိတ်ကြီးဝင်တာเนาะနောက်တစ်ခုကဂုံမောက်တာမာနထောင်ထားတာမျိုး vain လို့ပြောပါတယ်အဲ့တော့ were vain enough to make ornaments out of it ဒီရွှေတွေကနေပြီးတော့အစင်တစားလေးလုပ်ပြီးတော့ဟိုမာနလေးလေးကြီးပြီးတော့နေကြတာမျိုးရှိပါတယ်ဒါဟုတ်ခေတ်တော့เนาะThese people must have lived about 10,000 years ago. These people ဆိုဒီလူသားတွေက must have lived နေတာဖြစ်ခဲ့ရပါလိမ့်မယ်။ဘယ်တော့နေလဲဆိုတော့ about 10,000 years ago ဆိုလွန်ခဲ့တဲ့နှစ်ပေါင်း1000လောက်တုန်းကနေခဲ့တာဖြစ်ပါလိမ့်မယ်။ Of course, we do not know the exact dates or periods. ဟုတ်တာပေါ့တို့တွေကဒီရက်ဆွဲအတိအကျတွေဒါမှမဟုတ်အချိန်အတိအကျတွေဒါမသိပါဘူး။ All this is largely guesswork.All this ဒါတွေအလုံးက is largely guesswork မှန်းဆရတဲ့အလုပ်တွေပဲအများစုဖြစ်ပါတယ် You will notice that so far we have been talking of millions of years You will notice တမီသတိထားမိလိမ့်မယ်ဘာလို့သတိထားမိလိမ့်မယ်ဆိုတော့ that so far အခုချိန်ထိပေါ့နော် We have been talking of millions of years တို့တွေကနှစ်သန်းပေါင်းများစွာတုန်းကအကြောင်းကိုပြောနေတယ်ဆိုတော့တမီသတိထားမိပါလိမ့်မယ်
we are now gradually getting nearer and nearer to our present age. Gradually ဆိုတာတဖြည်းဖြည်းပါ getting nearer and nearer ဆိုနီးတဲ့နီးလာပြီပေါ့ဘာလို့လဲဆိုတော့ to our present age တို့ဒီနေ့မျက်မှောက်ခေတ်အဲ့တော့အဖေတို့ခုပြောလာတဲ့ဥစ္စာကမျက်မှောက်ခေတ်ကိုတဖြည်းဖြည်းနဲ့နီးတဲ့နီးလာပါပြီ From the Neolithic man to the man today there is no break or sudden change အဲ့တော့ from the Neolithic man to the man today ဒီ Neolithic လူသားတွေကနေပြီးတော့ဒီနေ့ခေတ်လူသားတွေအထိပေါ့နော်အဲ့ကြားထဲမှာ there is no break ကွာဟာသွားမှုတွေ or sudden change ရုတ်တရက်ပြောင်းလဲမှုတွေဒါမျိုးတွေမရှိပါဘူးအဲ့လိုမရှိပေမဲ့ but still we are very different from him ဖြစ်နေတော့မှာပေါ့နော် but still we are very different from him ဆိုတော့တို့တွေကသူနဲ့အလွန်ကွာခြားနေတော့မှာပဲအဲ့တော့တို့အခုရှိနေတဲ့လူတွေနဲ့ Neolithic man တွေနဲ့မတူပါဘူးThe changes came slowly as is nature's way. The changes came slowly ဆိုရင်ပြောင်းလဲမှုတွေတဖြည်းဖြည်းလာ as is nature's way ဆိုရင်ဒီတဘာဝရဲ့နီးလန်းဖြစ်တဲ့အတွက်ကြောင့်မလို့နော်ပြောင်းလဲမှုတွေကဖြည်းဖြည်းလာပါတယ် Different races developed and each race went its own way and lived its own life. Different races ဆိုတာလူမျိုးအမျိုးမျိုးတွေက developed ဆိုတာဖြစ်ပေါ်လာတယ်အဲ့လိုဖြစ်ပေါ်လာပြီးတဲ့အခါမှာ and each race ဒီမျိုးနဲ့တစ်ခုချင်းစီမှာ went its own way ကိုနီးနဲ့ကိုသွားကြတယ် and lived its own life ကိုရဲ့ဘဝနဲ့ကိုသွားကြပါတယ် The climate being different in different parts of the world people have to adapt themselves to it and change greatly The climate being different in different parts of the world ဒါတော့ဒီပြလိုက်မယ်အဲ့တော့ရာသီဥတုကကဘာရဲ့မတူညီတဲ့အစိပ်အပိုင်းတွေမှာခြားနားနေတဲ့အတွက်ကြောင့်မလို့you စကားနဲ့ပြောမယ်ဆိုတော့ ASS နဲ့ဆက်လို့ရတယ် as the climate is different in different parts of the world ဒီလိုပြောလို့ရတယ်ဒီမှာတော့ being သုံးပြီးပြောထားတာပေါ့အဲ့လိုဖြစ်တဲ့ကြောင့်မလို့ people had to adapt themselves to it လူသားတွေကသူတို့ကိုသူတို့အဲ့ဒါနဲ့လိုင်ဝန်းကြီးတွေဖြစ်အောင်လုပ်ရရာသီဥတုနဲ့လိုင်ဝန်းကြီးတွေဖြစ်အောင်လုပ်ရတယ် and change greatly ပြီးတော့အကြီးအကျယ်ပြောင်းလဲလာပါတယ်But we should talk about this later. ဒါပေမဲ့အဖေတို့ကအဲ့အကြောင်းကိုနောက်မှပြောကြမယ် One thing more I want to tell you today. One thing more I want to tell you today ဒီနေ့တော့အဖေသမီးကိုတစ်ခုအကြောင်းပို့ပြီးတော့ပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့ About the end of the Neolithic age, a very great disaster happened to man. About the end of the Neolithic age, when the Neolithicခေတ်ပေါ့နော်အဲ့ဒီခေတ်ကအဆုံးနားလောက်မှာ a very great disaster happened to man လူသားတွေကိုအလွန်ကြီးမားတဲ့ဘေးဒုက္ခအဲ့ဒါဖြစ်ပွားခဲ့ disaster ဆိုဘေးဒုက္ခပေါ့နော် I have told you already that at the time the Mediterranean was not a sea at all I have told you already ဆိုအဖေသမီးကိုပြောခဲ့ပြီးသားဘာပြောလဲဆိုတော့ that at the time အဲ့ဒီအချိန်တုန်းက the Mediterranean was not a sea at allမြေထဲပင်လဲဆိုတော့လုံးဝပင်လည်းမဟုတ်သေးဘူးဘာပဲဖြစ်တယ်လဲဆိုတော့ they were just some lakes there and in these lakes many people lived there were just some lakes there ဆိုအဲ့ဒီမှာကန်တချို့ရှိပါတယ်ပြီးတော့ and in these lakes အဲ့ဒီကန်ဒီမှာ many people lived လူများစွာနေကြပါရှိမှပြောခဲ့ပြီးတော့နော်လူတွေကအဲ့ဒီကန်ထဲမှာနေတယ်ဘာလို့ကန်ထဲမှာနေလဲဆိုတော့သူတို့ရဲ့ရန်သူတွေတခြားလူတွေမတိုက်ခိုက်နိုင်အောင်နေတယ်အဲ့တော့မတက်သားတိုင်နေစိုက်တက်သားတိုင်ပေါ်မှာဆင်ပေါ်မှာတဲကိုတင်းပြီးလည်းပြီးတော့အဲ့တဲနဲ့ကုန်းမီနဲ့ကိုလှေကနဲ့ဒီတရားနဲ့ဆက်ဒီလိုမျိုးသူတို့လုပ်ပြီးနေကြတာလीအဲ့လိုနေတဲ့အချိန်မှာမြေထဲပင်လဲဆိုတော့ငကိုတော့ဒါပင်လဲမဟုတ်သေးဘူးကန်ဆိုတော့လူသားတွေနေကြတာပေါ့လူတွေအများကြီးနေနဲ့ suddenly the land near Gibraltar between Europe and Africa was washed away and the waters of the Atlantic Ocean poured into the low valley of the Mediterranean. Suddenly, the land near Gibraltar between Europe and Africa. Europe and Africa Gibraltar was washed away. The washed away the and the waters of the Atlantic Ocean. Atlantic သမုဒ္ဒရာကရေတွေက poured into the low valley of the Mediterranean အဲ့ဒီမြေထဲပင်လေရဲ့ဒီအနိမ့်ပိုင်းပေါ့နော်ဂျိုင်ဝမ်ပိုင်းကိုရေတွေတခါသွန်ပြီးတော့ကျလာ
ကြားလာတဲ့အခါမှာ the water went from pouring and filling its tap and large numbers of the men and women living near or over the lakes must have been drowned. The water went from pouring and filling its tap. အဲ့ဒီရေတွေကနော်ဆက်ပြီးတော့တွန်ကြလာပြီးတော့ဆက်ပြီးတော့ဖြည့်အဲ့တော့ဖြည့်နေတဲ့အခါကျတော့ဘာဖြစ်တယ်လဲဆိုတော့ and large numbers of the men and women ဒီယောက်ျားတွေမိန်းမတွေအရေးအတွက်အများကြီးပေါ့ဘယ်လိုယောက်ျားတွေမိန်းမတွေလဲဆိုတော့ living near or over the lakes အဲ့ဒီကန်နားမှာဒါမှမဟုတ်ကမ်းပေါ်မှာနေတဲ့ဒါ subject တွေနော်အဲ့တော့ကန်နားမှာဒါမှမဟုတ်ကမ်းပေါ်မှာနေတဲ့အဲ့ယောက်ျားတွေမိန်းမတွေအများကြီးက must have been drowned ရေနစ်သွားတာဖြစ်ရပါလိမ့်မယ်ရေနစ်ကြတာပေါ့နော်အဲ့ they could not escape anywhere သူတို့ဘယ်ခုမှမလွတ်မြောက်နိုင်ဘူးတောက်ကြီးကျယ်ရေတူကြီးကြတာဖြစ်ကြောင်းဘယ်ခုမှမလွတ်မြောက်နိုင် There was water all over the place for hundreds of miles. There was water all over the place. အဲ့ဒီနေရာပေါ်မှာရေကျတာပေါ့ for hundreds of miles ဆိုမိုင်ရာနဲ့ချီပြီးတော့ရေကျတယ် The Atlantic Ocean continued to pour in till it had filled up the valley and the Mediterranean Sea came into existence. The Atlantic Ocean ဆိုဒီ Atlantic သမုဒ္ဒရာ continued to pour in ဆက်ပြီးတော့အဲ့ရေကိုတွန်ချနေရပေါ့တွန်ချနေတဲ့အချိန်မှာဘာဖြစ်တဲ့အချိန်ဒီတွန်ချလဲဆိုတော့ till ဆိုတာတိုင်အောင်မှာ till it had filled up the valley အဲ့ဒီဂျိုင်ဝမ်ကိုတော့ပြည့်ဝတဲ့အထီကိုရေတွေကိုအဲ့လိုမျိုးတွန်ချနေတယ် and ပြီးတဲ့အခါမှာ the Mediterranean Sea came into existence မြေထဲပင်လယ်ဖြစ်ပေါ်လာပါတယ် You have heard of course and perhaps read about the great flood. You have heard of course တကယ်တော့သမီးကြားဘူးတယ် and perhaps read ပြီးတော့ဖတ်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဘာလဲဆိုတော့ about the great flood အဲ့ဒီကြီးမားတဲ့ရေလွှမ်းမှုအကြောင်းကိုသမီးကကြားဘူးလိမ့်မယ်ဒါမှမဟုတ်ဖတ်ဘူးတာလည်းဖြစ်လိမ့်မယ် The Bible speaks about it and some of our Sanskrit books also refer to it. The Bible speaks about it အဲ့ဒီတမန်ကျမ်းစာအဲ့အကြောင်းပြောပြထားတယ်တမန်ကျမ်းစာထဲမှာလည်းရေလွှမ်းမှုတဲ့အကြောင်းပြောထားတယ် and some of our Sanskrit books also refer to it ပြီးတော့ဒီတက္ကရာဘာသာနဲ့ရေးထားတဲ့စာအုပ်တွေထဲမှာလည်းအဲ့ဒီအကြောင်းကိုရည်ညွှန်းထားတာရှိတယ် It may be that this mighty flood was the filling up of the Mediterranean. It may be ဆိုတာဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဘာဖြစ်နိုင်လဲဆိုတော့ that this mighty flood အဲ့ဒီကြီးမားတဲ့ရေလွှမ်းမှုဆိုတာက was the filling up of the Mediterranean အဲ့ဒီမြေထဲပင်လယ်ကိုရေပြည့်တဲ့အကြောင်းဖြစ်နိုင်ပါတယ်ဟုတ်ပါနော်တမန်ကျမ်းစာထဲမှာကြည့်မယ်ဆိုရင်ရေလွှမ်းမှုအကြောင်းတွေ့လိမ့်မယ်တက္ကရာဘာသာနဲ့ရေးထားတဲ့ကျမ်းစာတွေမှာကြည့်မယ်ဆိုရင်ရေလွှမ်းမှုအကြောင်းဆိုတွေ့လိမ့်မယ်ဒါဆိုရင်အဲ့ဒီမှာပါတဲ့ Bible ထဲမှာပါတဲ့ Sanskrit books တွေထဲမှာပါတဲ့ရေလွှမ်းမှုဆိုတာကဒီမြေထဲပင်လယ်ကိုနော်အဲ့ဒီရေတွေပြည့်သွားတဲ့ဥစ္စာမျိုးဖြစ်နိုင်ပါတယ် It was such a terrible disaster that the few people who managed to escape must have told all about it to their children and their own children, and so the story was handed down from generation to generation. It was such a terrible disaster. ဒါဆိုးရွားတဲ့ဘေးဒုက္ခဖြစ်တဲ့အတွက်ကြောင့်မလို့ terrible means very bad ဆိုးရွားတာအဲ့တော့ဆိုးရွားတဲ့ဘေးဒုက္ခဖြစ်တဲ့အတွက်ကြောင့်မလို့ that the few people who managed to escape ဒီတိတရပြောမယ်နော်အဲ့တော့ဒီလိုမျိုးလွတ်မြောက်လာနိုင်ခဲ့တဲ့လူနည်းနည်းอ่ะအဲ့တော့တကယ်တော့မိုင်ယာနဲ့ချီပြီးတော့ရည်လွှမ်းမိုးသွားတာဖြစ်တဲ့ကြောင့်မို့လွတ်မြောက်တဲ့ဆိုတဲ့ဥစ္စာမရှိတလောက်ပဲအဲ့ဒီမှာနည်းနည်းပါးပါးတော့လွတ်မြောက်မှာပေါ့အဲ့လွတ်မြောက်တဲ့သူတွေက must have told all about it to their children နော်အဲ့တော့သူတို့ကဒါတွေကိုသူတို့ရဲ့သားသမီးတွေကိုပြောတာဖြစ်လိမ့်မယ် and their own children ပြီးတော့သူတို့ရဲ့ဒီသားသမီးတွေပေါ့အဲ့တစင်ပြောရတာဗောလေသူတို့ကနေသူတို့ရဲ့သားသမီးကိုပြောအဲ့လူတွေကနေသူတို့ရဲ့သားသမီးတွေကိုပြောပြီးတော့ပြောတဲ့အခါမှာ and so the story was handed down ဒီဇလန်ကိုလက်ဆင့်ကမ်းသွားတယ် from generation to generation မျိုးဆက်တစ်ခုပြီးတစ်ခုလက်ဆင့်ကမ်းသွားတာမျိုးဖြစ်ပါလိမ့်မယ်ဒါကတော့ဒီ chapter 7ကဒီ early man ပေါ့နော်ရှေးဦးလူသားတွေအကြောင်းဖြစ်ပါတယ်အဲ့တော့နောက်ထပ်သင်ခန်းစာတွေလည်းဆက်ပြီးတော့တင်သွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်